Già. E assali. Ok, ma tu la ova, no? Dai, ออกมาแล้วเนาะมาแล้ววันละบาแล้วเนาะใช่มั้ยอยู่แต่ไม่ใช่ยาไว้แล้วเนาะมาวันละบาวันละบามันก็ไม่เอาจะกินไหนดีเนาะอ่ะดีอ่ะกลัวบ่เกเวนน่ะกลัวเจ๋อแล้วเนาะยายูบา เออตัวนี้ก็เนเน่เล็กมาไว้ป่ะเนาะมาตู้ละผิดตัวอยู่ป่ะเนาะมาตู้ละบาตู้ละบาเลยอ่ะนี่เลยมาเห็นแล้วเนาะเนี่ยวะลงวาสนาชินเนี่ยอภิโกตั้วไปแล้ววงสานายไปแล้วเนาะ เดี๋ยวกูไม่เอาขอจูบปีเนี่ยก่อนเนาะเฮ้ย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 เฮ้
ਲੱਤਰੀ ਵਾ ဆုံးများပို့ပြီးတော့စိတ်ရှည်ရမယ်ဗျာပို့ပြီးတော့ကဲအမကတော့1 3ဖြစ်သွားပြီเนาะ1 3ပါမ1 3ပါကဲအမ2 3ဖြစ်သွားပြီဗျာနော်နှစ်ဖက်လုံးကောင်းလုံးပါပြီဗျာနော်အဲ့မကျွန်တော်တော့မကောင်းသေးဘူးဗျာနော်ကျွန်တော်တော့တော့မကောင်းသေးဘူးဗျာဒီတိုင်းနော်ဒီကနမဒီက3ပါးပကြီးနဲ့ငပိုင်းနဲ့ပွဲတက်ရတာအဲ့တော့မရသေးဘူးနော်ပရမပွဲကိုကျွန်တော်အဲ့ပကြီးနဲ့ငပိုင်းနဲ့ပွဲတက်ထားတာကျွန်တော်မသိဘူးညာနော်ကိုကြီးတို့ဘယ်တော့ဖြစ်မှန်းမသိဘူးနော်ဖြစ်တယ်တော့တို့စတာတင်လိုက်မယ်ဗျာနော်ကျေတော့လို့ဖြစ်ရင်တော့သွားမယ်ဗျာနော်ရတဲ့အောင်အိမ်မှာသွားနေပြီးတော့ဗျာနော်ရတဲ့အောင်အိမ်မှာပဲမက2 3ပါဗျာနော်2 3ပါစားပြီးလို့ရမယ်အားလုံးထိုင်နေပြီပါယာယူပါ
ကဲမတ်တူ3 off ဖြစ်သွားပြီဗျာနော်ကဲကိုမင်းရှင်မှာပဲထိုးနေရတွေ့ရတယ်ဗျာနော်မတ်တူ3 off ပါဟုတ်ကဲ့3 off မတ်တူပါဟေးကဲမဖိုး3ဖြစ်သွားပြီဗျာနော်ကဲမဖိုး3ပါမဖိုး3ပါကဲဖိုး3ကို1120နော်ဒီဘက်ကဆန်နေတယ်ဟဲ့ဟယ်လိုပြောကိုကြီးလိုက်တော့ဒါလေးနော်အာမရတော့သိပ်သွားပြီလေမရတော့လေဥမာတခါတည်းကိုမင်းရောက်တယောက်ကိုမင်းတယောက်လည်းယူတာလေတော့ရပြီနော်အဲဒါဟုတ်အဲဒါဘူးလားလေအားလုံးကထိုင်နေပါနော်ကျေးဇူးပါတယ်ဘယ်နေရာလဲဘယ်နေရာလဲဘူးကြီးကလည်းဒီမှာမဖိုး3ပါမဖိုး3ပါဟေးဟုတ်ကဲ့ပါကိုကိုကိုဟေးဝင်းအဲ့ဒါကဆက်ကြည့်ဟေးမဖိုက်3ဖြစ်သွားပြီနော်ဟေးဖိုက်3ပါဖိုက်3ပါဟေးလုံးတာအဲ့ဒါဖိုက်20ဟာဟာဟာfight 3 ball madam no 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 ya you are okay the blue sub ba 3 5 ပါဗျာเนาะဒီခေါင်းတိုက်တာနည်းနည်းလေးလောသွားတယ်ဗျာเนาะပိုက်တိုးသွားတယ်ဗျာအမတ်3 5ပါ3 5ပါเนาะ3 5ပါဟုတ်တယ်ပြန်ကြည့်ရအောင်ဘယ်လိုလဲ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 
Okay, I'm out of 4-5 kids live, you know? 4-5 ball. Time out for live, you know? 4-5 ball. 4-5 ball, not play, man. That one doesn't even play. Long lu ya lah, baru lembut ni dah. Ini dia ni. Oh, lor gua ni dia. Ayuh, ayuh, hey. Mà là phải phố bài rồi nó phải chờ bây giờ trả tòa này rồi nó mà phải phố bà phố mà là phố phải bài rồi nó mà giờ còn đi lẹo quá. Ok rồi nó lý mà ngã mà bảo vậy. Chúng chúng nào vậy? Lẹ. Ok rồi. Mà đâu phải phố vậy nó. ก็เลยไปแล้วก็ซุ้มเฉยๆแล้วล่ะโอ้มาแล้วเกกะจี้ก็มาเปียดีนี่เนาะโอ้เซ่มาโอ้เซ่มาบ่ก็โพสเซ่มาเปียเนาะเลยป่วยไม่ศีลล่ะแต่ศีลได้บ่เปียเนาะเลยป่วยศีลเนี่ยเตยไว้นี่บ่ศีลเนี่ยกุสตาเตยไปมาเปียเนาะ ก็รอได้รอเลยป่วยไม่ใช่บ่เปียเนาะเลยป่วยลูกน้าอยู่นี่เลยเปียเนาะทุกๆมาเนาะว่าได้ดีเนี่ยไปไงกันเนี่ยเนี่ยไปไงกันเนี่ยว่าได้ดีนะโอ้ยกูซ่าเนี่ยเปียดีแค่นั้นดีนะเฮ้ยเปียดีซ่าเนี่ยอ่ะเปียดีป่ะมากระโดด 47
တော်တင်ရဝေးတယ်ဗျာနော်သူ့လိုင်းစင်းကြီးမှာတတိယထားရတဲ့ဥစ္စာသူကဝေးလို့ပြောတယ်ဗျာနော်ဆာဘာပွဲမရှိသေးပါဗျာနော်မနူပွဲတွေမလွတ်ပါဘူးဗျာနော်ဆာဘာအမှုဖြစ်နေမှာဟုတ်ပါဘူးသူကသူများလာတာကိုသူမသိဘူးဟေးကြားတယ်ဟုတ်တယ်တော်တင်သူ့ရဲ့တမန်ကြီးနော်ဆာမရှိသေးဘူးနော်ကဲအမတော့အိတ်ဖိုးဖြစ်သွားပြီဗျာနော်ဖြစ်သွားပြီနော်ဒီမှာညာလည်းဖွင့်ရတော့ပါမအိတ်ဖိုးပါအိတ်ဖိုးပါနော်အဲ့တော့ဒီမှာသင်္ကေတကတော့တက်တာကတော့ဘာလဲဘာလဲဘာလဲမအိတ်ဖိုးပါသဘူးစားပါနော်ဘယ်တော့ကျွန်တော်ဒီမှာကြည့်ရဝါသာရှင်များလဲလိုက်ရင်ရှယ်လေးနဲ့ကူညီပေးကြပါဗျာနော်ကဲကတိမှတ်ဆက်တက်ပါလေဗျာနော်အမှတ်94ဖြစ်သွားပြီဗျာနော်အမှတ်94ပါဗျာနော်တကြီးကဒီနေ့ကျပြန်ကိုတော်တော်လေးကိုနည်းနည်းလေးပူပူကောင်းလာတယ်ဆိုပဲဗျာနော်တွေ့ရတော့ရာယူပါရာယူပါเอ๊ะเอ๊ะแกมาตั้มโพขึ้นตัวไปเนาะนี่เยซาเวตลงสปอร์ตเลยเปียมาตั้มโพบาตั้มโพบาเอาขอได้เปียเนาะคุณน่ะเมื่อก็ตั้มโพบาเปียตั้มก็มาได้เนาะရာယူပါရာယူပါဟောဘောဟေးဟုတ်ကဲ့ကိုသိမ့်ပြရဲမဟုတ်ပါဘူးနော်ခြေပါကြီးပါဟမ်ဘာလို့လဲကိုဝင်ဖိုးတက်ပါဖိုးလက်ပါအဲ့ရောမင်းဘယ်ဝတ်တမတက်ပါမကတော့ဖိုးတက်ပါဗျာနော်ဖိုးလက်ပါဟိုနော်ဟိုမှာကိုမတော်ဆောင်မှာလည်းရဆုံးပါတယ်အဲ့တက်ပြမတော့ကိုယ်ကမပြီးသေးပါဘူးနော်ကိုယ်ပြီးသွားမှပြန်ပေါ်မှာဟမ်ဟမ်ရာယူပါရာယူပါဟုတ်ကဲ့ရာယူပါဟုတ်ကဲ့ကဲအမကတော့ဖိုက်တန်းပါဗျာနော်အမကတော့ဖိုက်တန်းပါဗျာနော်အားလုံးပဲဘာသာရှင်များလေးလိုက်လိုက်ရှယ်လေးနဲ့လည်းကူညီပေးကြပါဗျာနော်အမကတော့ဖိုက်တန်းပါအမကတော့ဖိုက်တန်းပါကျမိုက်စားတယ်ပေါ့ဗျာ။အဲ့တော့ဒီကောလာနေတယ်လည်းပြော။ဒါကလည်းတော့အဲ့ဒီကောင်။ဒါလေးပါ။ဒီကောင်လည်းဒါကလည်း။ဟုတ်တယ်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 ။ဒီနေ့ကတော့ချိန်မိုက်နဲ့လော။
ဒီနေ့တော့ချင်မကြီးနည်းနည်းလေးလောတာတွေ့ရတယ်ပဲเนาะကိုမင်းချင်းနေပါဆိုရင်လည်းနည်းနည်းလေးဝင်လူတာတွေ့ရတယ်ဗျာအကျွန်တော်တယောက်အမြင်ပါဗျာเนาะဟုတ်ကဲ့ချင်မကြီးလေးမူရပါဟုတ်ကဲ့လာတော့ပါ8 7 5 7ပါရာယူပါမင်္ဂလာ5တန်ပါ8ကဲချင်မကြီးစာဝတ်လုံးစပောက်ရပြန်တော့မစစ်တန်းပါမကတော့စစ်တန်းပါဗျာနော ကိုကွာဘောင်းပါရနော်ငါက7 times ဖြစ်သွားပြီဗျနော်အမှ3မစရိုက်ညှတ်ထားရပြန်နော်တွေ့ရရဗျာမက7 times ပါ7 times ဝေတော့ကိုရဲတင်းလို့ပြီးပြီးရှင်တို့ကြည်ကောင်းနေပြန်နော်မက7 times ပါဗျာကဲ7 times ပါ7 times ပါဒါရဲတင်းလိုက်ဒီဒီဘေးလားဟဲ့ဟဲ့ကျွန်မတို့ဒီကနေ့ကပြီးဆက်မှာပါဘာကြီးကလဲဟိုလားကိုကငါးလေးလို့တဲနေတယ်ဘာကိုမဲကိုမဲဘယ်တင်လုပ်ပြလာနေဘာလို့ကျတော့နောက်ပဲကျတော့ဒီရဲတယ်ဘာကိုပိုင်ထဲကကိုမဲလို့ဒီနားနေရတယ်ဘာလို့မဆဲဗင်တမ်းပါဗျာနော်ဆဲဗင်တမ်းပါ25လောက်ရှိပါတော့ 14လောက်ပဲရှိအောင်ကဲမကတော့7တက်ပါဗျာနော်ပွဲပြန်စပါပြီဗျာနော်စပါပါဗျာရာယူပါ7တက်ပါရာယူပါ8မကောတန်း7ပါဗျာနော်မကောတန်း7ပါဗျာကျွန်တော်ကတော့ကပ်လီတော့နာ7ပါရာယူပါရာယူပါ8ကိုမင်းလည်းကြည့်တော့ရောက်ကူတော့မှာမင်းကမကော7တန်းပါဘူးလေပါမကော7တန်းပါဗျရာယူပါချိန်ရာယူပါ8 7တန်းပါဘယ်မှာထားလို့ရှိရမှာလဲဒီနေ့ကတော့ဆက်နေပါဘူးကောင်းတယ်တိုက်ခွင့်ရမှာဒါကြီးကြပေါ်မှာကြာတယ်
မမောတန်းဆဲပြင်ပါလေဗျာနော်မတန်းဆဲပြင်ပါမတန်းဆဲပြင်ပါဗျာလာယူပါညာယူပါเฮ้ยเออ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 11 7ဖြစ်သွားပြီဗျာเนาะแกตอนเนี้ยดิดิลงเอาเราเนเน่มันว่ะอีกอ่ะเนาะตอนเนี้ยอะเราตลอดออยู่อ่ะเลยครับเว้ยๆๆๆเว้ยเด้မမ11 7ပါ7 7ပါကျွန်တော်ဒီလိုတိုင်းအောင်ခေါ်ရခြင်းပါကျွန်တော်ဘောလုံးချစ်ပိတ်တဲ့မမကျွန်တော် appio.online website ဂိမ်းလေးကိုလည်းစော်ကစားနိုင်ပါတယ်ဗျာနော်ဘောလုံးသမားတွေပါလာရှင်များ appio. 11 7ပါ7 7ပါဘုရားကွာဖြစ်သွားပြီဗျာเนาะမကတော့12 7ပါမကတော့12 7ပါဗျာเนาะเฮ้ยโอเคคือมันจะเป็นเนี่ยตัวนี้จะได้เนาะအမတော်ဟုတ်7ဖြစ်သွားပြီဗျာနော်ဟုတ်7ပါဘောင်းလုံးပါပြီဗျာနော်အမကတော့ဟုတ်7ပါပြီဗျာနော်ဒီလိုတပည့်ရဲ့စံတော်လေးဒီနေ့မှာဒီလိုပြောရတယ်လို့ကျွန်တော်မြင်လို့ကနော်ဟုတ်7ပါဒီနေ့ကရေးရောလားဘာလို့ဟုတ်7ပါပါတနာတော့ပါတနာတော့ပြည့်သွားပါတနာတော့ချက်တော့ရေးအမဟုတ်7ပါပါဗျာနော်တကြီးကတဖြည်းဖြည်းကောင်းလာပြီဗျာနော်ကျပြန်တော့တော်တော်နိုင်နေနေဖြစ်လာပြီဗျာနော်အဲဒီလိုကြပြန်လေးစော်ယူရရင်လည်းပြန်ယူရုံနဲ့ပြန်ဖတ်ရမယ်မလွယ်ဘူးเนาะတော်တော်ပြန်ကြည့်ယူပါမယ်တရားနေရာတော့ပြန်ပြန်မကတော့ဟုတ်ဆဲပြန်ပါဟေးဟုတ်ဆဲပြန်ပါနော်ခိုင်းကြတယ်เนาะဟုတ်ကဲ့တော့ပြန်ပြန်တော့เนาะမော7ဟုတ်ပါရဲ့ဗျာနော်မဆယ်ဟုတ်ပါဟုတ်7ပါ7ပါမဟုတ်7ပါ
post 7 ma post 7 ma via no ကဲတော့ကကြီးရဲ့လုံအောင်နည်းနည်းလေးဝေးသွားရပြန်တော့အမ7ဟုတ်ပါ7ဟုတ်ပါ7ဟုတ်ပါအမလကြီးလီကျွန်တော်တို့ရဲ့ကဘာမှမဖြစ်တော့ဘူးဗျာ။ဒါပေမဲ့ဆက်တူတယ်။ဆက်တူတယ်။မာမာ။ဟုတ်တယ်ကွ။အဲ့။ရာရာဦးမင်းရာရာ။ရာရာ။ရာရာ။ဟုတ်တယ်ကွ။ကိုကလေးကရအကောင်ကဲဒီမိုင်းလို့မတ်တက်ပြီဗျာနော်အမအိဟုတ်ပါဟုတ်ဒီမိုင်းတော့တက်တာပါနော်အိဟုတ်ပါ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 ကဲဒီမှာရပွားပုံသွားတယ်ပြရနော်အမနိုင်ဟုတ်ပါကဲလေးမဲ့ပဲလိုရတယ်နော်ဟုတ်ပါကဲကကြီးအောင်တိုင်းအောင်ခေါ်လိုက်တယ်နော်အမနိုင်ဟုတ်ပါဒီကြီးများတော့ဒီလက်ထက်ထားတော့လုံးကရိုင်းဘွေရစစ်သိမ့်ခဲ့တာဒီစောအများကြီးတယ်ဒီဘက်ဆိုတရားမျိုးကတော့အဲ့ဒီဘယ်ကြောင့်လဲမျိုးတို့ဘိုးလို့ရှိရနော်နှလုံးနဲ့လေညားတယ်ညားပါတယ်ညားတယ်ဘယ်သူဘုံမောက်တော့ပါရဲ့နော်အဲ့ဒီအပိတ်ကြရနော်ဒီကောင်ကကျွန်တော်ပေလေးကိုလည်းလိုင်း share လေးနဲ့အပိတ်ကြပါဗျာနော်အာဖုန်တော့အပိတ်ကြည့်ကြတယ်ကျွန်တော်တို့ကြည့်နေတော့ပေါ့ဗျာနော်ဩဝေါင်းရှိတာဟုတ်ပါဘာကြီးကကြာဘာလို့တော့ကပြီးနော်ပေါ့ဟုတ်ပါလားနိုင်ဟုတ်ပါနိုင်ဟုတ်ပါရရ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 အာအဲလောကတကယ်ကောင်းတာပါဗျာနော်ကကြီးရဲ့အရှိတ်တော်တော်ကောင်းပါလေဗျာမကတော့ဖုန်နိုင်ပါလေဗျာနော်ဒီမှာကောင်းပါလေဗျာနော်မဖုန်နိုင်ပါအဲ့ဒီတော့အားလည်းကိုမေကောင်းလာတယ်နော်တမန်တော်နိုင်ဟုတ်ပါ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 ဟုတ
ဘာဘယ်ဘူးနာအာယူပါအာယူပါဟေးဒီကူလိုက်နိုင်မပါဟိုဟေးဟေးမကတာဟုတ်သွားရနော်ဝေးသာလို့ပြပြနောက်မှကိုလေးမကတာဟုတ်ပါဟောတူရည်ကဟုတ်ကဲ့ဟဲ့ဒီဟိုထိုးတာကောလက်ဟုတ်ပါဘာမှမပြန်နိုင်ဘူးလားတင်းပြီးတယ်ပဲရောမာရရဲ့ပါရရဲ့ဟေးရောဒီကကြောင့်သာတော်နေရဲ့ဟေးရောဒီကကြောင့်သာဟဲ့အတော့ဆိုးလို့ပါတော့ဟာကဲမာတော့တန်းဟုတ်ပါရဲ့နော်你那边不用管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 不用ဟုတ်ပါရဲ့ဗျာတော့ပတိလည်းတောင်းနေကြတော့မတော်ဟုတ်ကျမ်းပါရဲ့ဗျာไปแล้วดิยาดิဟုတ်ပါရဲ့နော်လာတယ်နားအားရမဖြစ်ဘူးဘယ်လိုလဲဘယ်လိုလဲဟုတ်ကဲ့ကြွမပြီးသေးပါဘူးကြွပြီးရမှာပါတော့ပြီးရမှာပြည့်ပြန်လဲရဘာလို့ပြုတ်သွားနေလဲဟုတ်ပါတယ်ပြည့်ပြန်ပြောင်းတဲ့သူတို့ပြန်မှန်းအောင်လာတော့ဒါကတော့တရားမပြောင်းတော့ဘာမှမပြောဘူးနော်အားရပါတယ်ဒါကတော့ဘာမှမပြောဘူးဘာမှမပြောဘူးမတော်တာဟုတ်ပါကဲရာယူပါရာယူပါဟေးကိုကဲမလဲဟုတ်ကြည့်ပါရနော်ဟုတ်ပါပါနော်ကဲနော်7ကပြောတက်လာတာဗျာနော်အမတ်11ဟုတ်ဖြစ်သွားပြီဗျာဘောင်းလည်းကိုကြီးသေးဘောင်းမှာလည်းဟုတ်ရောက်ပါတော့
오케이 맞네. 그 짠이다 양. 아비. 야. 이따야 이제 아비. 그때 뭐 한두 초. 来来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 
မတွဲဟုတ်ပါဗျာနည်းနည်းတော့ပြောတာဒါတက်ဒီဒီဒီဘွယ်ကျတာများပါတယ်ဟုတ်တယ်သူနေနေနော်ဒီဘွယ်ကလောက်ရာယူပါနားရောက်လောက်ရာယူပါဟေးဆိုင်ရန်အပိနေကိုမျိုးပြောကဲနော်ချင်မရဲ့စာပေကတော့ပိုက်မကျော်ဘူးဖြစ်သွားတယ်ကနော်အမကတော့ဟုတ်တွဲပါတယ်ဗျာနော်ဒီစာပေပါဗျာမဟုတ်တွဲပါတက်ကျင်းရေးအမားလို့ချင်းတဝဲနာမလားဆိုတော့ကြည့်ရပါမယ်နော်ဒိတ်ကောမောတွဲဟုတ်ပါရဲ့ဗျာနော်ဟုတ်နေဘူးမေအစတိကောင်းနေနော်လောရောဝေးဘူးဟုတ်နေပါဘူးတွဲဟုတ်ပါမကတွဲဟုတ်ပါဗျာနော်ဟုတ်တယ်ကိုကြီးကတက်တံပွဲရဘာမှမဖြစ်သွားနိုင်ဘူးနော်ကိုကြီးကတော့မလဲဘူးနော်တက်တံပွဲတော့ကိုဆန်းငင်းနေတယ်ဟုတ်ကဲ့ဒီလာကိုမင်းမလဲကျတော့ချင်းတိုင်းကတော့လောင်းပြီးတော့ပြင်နာမင်းဖြစ်နေတာနော်မကောတွဲဟုတ်ပါဗျာနော်ယောက်သမားတော့နည်းနည်းလေးမောလို့ဗျာမောနားယူနေရပါဗျာနော်ဟောပေါ်တာဒီပေးနေတယ်ယောက်သမားတွေတော့ရှိနေတယ်ဓမ္မတမိုးရှိပါတယ်နော်ဒီချိန်မှာတော့ပါလေတိုင်းပါလေဒီဟုတ်တယ်ဘောမကြည့်ဘူးเนาะဟဲ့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 ဒီမှာအပင်းကြီးတွေမတော်လေးနဲ့ဟိုကတော့ဒါကတော့ကိုမင်းနည်းနည်းပြောပြပါဦးနဲ့ဆောက်ကြည့်ရအောင်ဒါကဒီကတည်းကဓာိုင်းပါဆိုတာတော့မတူတန်းအောပါဗျာနော်လိုင်းရှေးလေးနဲ့လည်းကုညီပြရပါနော်ဟမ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 ်
啊，送这边过来。这边的，要个，这个标你吧，要。这样子哦。要了，要这要要公交的。我二百一在在，你把个送在在在。也可以。哎，你出来，麻烦吧。มาดูจ้างเอาไว้เนาะปวยอ่ะเนาะสาเปียสอไล่ตูเลยเปียเนาะเอ้ยยีกันยောက်นี่ยะโอเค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 มา11ตันขึ้นตัวอีกแล้วเนาะเซมักตัวต้มมาอยู่ก็ชอบปีอ่ะล่ะดีอ่ะเซมักตัวต้มมาก็ได้ไปไปแล้วสู้ไปเลยถ้าแต่จะติ้งตัวบ่เนาะกูกูใจอยู่เซ่นะโอโอเคเฮ้ยไปเอาโคเซลเวลาที่จะไปครับนะแล้วไปน้องเจด้าไปน้องตอนที่บาเช่เนี่ยไม่ทีตอนที่ซีเจไหนฮะตอนที่จีรุไม่ยาฮะตอนที่ซีเจไหนขอละตอนนี้ได้หมดมาก็ตั้งเลยไปมาเดี๋ยวเราด้านเล่มก่อนเนาะตอนนี้เลยมีจะท่าไหลเนาะแกมาดู11ออผิดตัวไปเนาะกูเนี่ยว่าออว่าเฮ้ยออว่าเฮ้ยมาก็ด้วย11ผิดตัวไปเนาะตอนนี้เราไม่ได้เลยว่ายัดเนี่ยอยู่อ่ะเนาะตอนนี้เราไม่ถูกอยู่อ่ะกูเนกูเนคนอะไรอ่ะเล่นแล้วนะเนาะตอน W นี่ยังกลับมามาก็ด้วย11ผิดตัวไปเนาะกูเนยังกลับมาตัวเปลี่ยนกันตัวเออชิมาอยู่อ่ะก็ได้มาได้ว่ะเนาะมาแล้วพุ่ง11ขึ้นตัวไปเนาะไล่ได้เลยไล่ได้เลยไล่ได้เลยจ้ามาแล้วพุ่ง11มาเฮ้ยแล้วไปหอบบาจะจะไปด้วยนะครับโอ้
မလဲပဲဟုတ်ပါဗျာနော11 ပါ11ပါဟုတ်လဲပြီပါဟုတ်လဲပါရာယူပါရာယူပါသာဝယ်ကိုယ်ကနေပါလားနော်ကိုကောင်းနေဟုတ်ပါမောင်ဟဲ့ကတိစားပြီးပိုက်ထောက်ပြီးကြာသွားတယ်ဗျာနော်အမတ် point 11ဖြစ်သွားပြီဗျာနော်မင်္ဂလာပွိုင်းလဲပြီပါမပွိုင်းလဲပြီပါဗျာနော်ဟေးကျက်ပွိုင်းလဲပြီပါဟုတ်ကဲ့ပြီးဆုံးသွားပါပြီနော်15မှ17မှနဲ့ကတိနပွဲပြအနိုင်ရရှိသွားပြီဗျာနော်အားလုံးပဲ